Facebook မိတ်ဆွေများမင်္ဂလာပါကျွန်တော်အလူတောင်းပါအမေရိကန်ပြည်ထောင်စုကနေနှုတ်ဆက်ပါတယ်ဒီနေ့အမေရိကန်မှာတော့လွတ်လပ်ရေးနဲ့လည်းဟုတ်ပါတယ်ဒါပေမဲ့ကျွန်တော်ကတော့လွတ်လပ်ရေးနဲ့အကြောင်းတော့ share မလုပ်တော့ပါဘူးတခြားလူတွေ share လုပ်လိမ့်မယ်ဆိုတော့ဒီနေ့ဇူလိုင်လ4ရက်2023အဲကျွန်တော်တို့ကျန်းချက်နှစ်ချက်သုံးချက်လောက်ဖတ်ပြီးမှကျွန်တော်တို့အဲ့ဒီကျန်းစာရဲ့အ낵ကိုနားလည်အောင်လေ့လာကြမှာဖြစ်ပါတယ်ဆိုတော့ဒီနေ့ခေါင်းစဉ်ကတော့ကျွန်တော်တို့ကဘာဖြစ်လို့ online မှာယေရှုခရစ်တော်အကြောင်းပြောရတာလဲဆိုတာအဲ့ဒါနားလည်ဖို့ဖြစ်တယ်နော်ဘာဖြစ်လို့ online မှာယေရှုခရစ်တော်အကြောင်းကိုပြောရတာလဲဆိုတော့ကျွန်တော်တို့က online မှာယေရှုခရစ်တော်ရဲ့အကြောင်းကိုပြောရတာကအချို့အကြောင်းရှိတယ်စံစာအရာပြောနေတာဖြစ်တယ်စံစာတည်းမှာခိုင်းစေတာလို့ပြောတာဖြစ်တယ်တစုံတယောက်တော့ဘာသာရေးခေါင်းဆောင်တွေကခိုင်းစေလို့လုပ်တာမဟုတ်ဘူးနော်တမန်စံစာတည်းမှာယေရှုခရစ်တော်ခိုင်းထားတဲ့အတွက်ကျွန်တော်တို့လက်တွေ့ဟောကြတာဖြစ်တယ်အဲ့ဒါတခုနားလည်ဆဲချင်တယ်နောက်တော့အထူးသဖြင့်သာသနာပတွေပေါ့နော်ယေရှုကိုမယုံကြည်တဲ့ဗုဒ္ဓဘာသာတို့မွတ်စလင်တို့ဟိန္ဒူတို့နတ်စာတို့နားလည်ထားဆဲချင်တယ်သူတို့ကအမြဲတမ်းနားလည်မားတယ်သူတို့ဘယ်လိုနားလည်မားလဲဆိုတော့ခရစ်ယာန်တွေကအွန်လိုင်းကပဲဖြစ်ဖြစ်တို့မဟုတ်ချေချင်းနဲ့ပဲလာလာနော်ဝေစာနဲ့ပဲလာလာဆိုင်ကေနဲ့ပဲလာလာကားနဲ့ပဲလာလာဒီဗုဒ္ဓဘာသာတွေတခြားမိတ်ဆွေတွေကဘလို့နားလေတယ်ဆိုတော့ဒီလူတွေကငါတို့ကိုဘာသာဆွဲဖို့လာတယ်လို့နားလေထားတယ်ဘာသာဆွဲဖို့လာတယ်လို့နားလေထားတယ်အဲ့ဒါလုံးဝမားတယ်ဆိုဘာသာဆွေဖို့လာတာမှန်လို့ရှင်မှန်တယ်လို့ကျွန်တော်ပြောချင်တယ်ခင်ဗျားတို့ထင်တယ်လို့မှန်တယ်ဒါပေမဲ့ကျွန်တော်တို့ကဘာသာဆွေဖို့လာတာမဟုတ်ဘူးကျမ်းစာထဲမှာယေရှုခရစ်တော်ခိုင်းထားတဲ့အရာကိုလက်တွေ့လာပြောပြတာဖြစ်တယ်ဘာသာဆွေဖို့လာတာမဟုတ်ဘူးအဲ့ဒါဗုဒ္ဓဘာသာတွေနားလည်ထားဖို့ဖြစ်တယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ဒီ online မှာကြည့်တဲ့အခါဒီအခုခင်မှာဆိုလို့ရှင်ဘုရားသခင်အရန်ကောင်းမြတ်တယ်ဘုန်းကြီးတွေကယေရှုခရစ်တော်အကြောင်းပြောတယ်လူတွေကအ낵ကိုနားမလဲဘူးဘုန်းကြီးပြောရမှာကဂေါတမအကြောင်းပြောရမှာဒါပေမဲ့ဘုန်းကြီးကဂေါတမအကြောင်းမပြောဘဲနဲ့ယေရှုအကြောင်းပြောတာဗုဒ္ဓဂုံရီတို့ဆရာဆိုလို့ရှင်အဲ့ဒီယေရှုအကြောင်းကိုသူနားလေတယ်လို့ပုံနှိစက်တွေထုတ်ပြီးမှကိုတနိုင်ငံလုံးဝယ်ပေးတာဘုရားအကြောင်းပြောတာလဲယေရှုအကြောင်းပြောတာဗုဒ္ဓဂုံရီတို့ဆရာကဗုဒ္ဓဂုံရီတို့ရဆရာကယေရှုအကြောင်းလာပြောလို့ရှင်သူကခင်ဗျားကိုခရစ်ယာန်ဖြစ်ဖို့လာပြောနေတာမဟုတ်ဘူးလေသူကိုယ်တိုင်ကဖုန်ကြီးဟုတ်တယ်သူကိုယ်တိုင်ကဗုဒ္ဓဘာသာဟုတ်တယ်သူကိုယ်တိုင်ကဂေါတမကိုကူးကွယ်တယ်ဒါမဲ့သူကယေရှုဖျားရဲ့အကြောင်းကိုပုံနှိပ်ပြီးမှတနိုင်ငံလုံးကိုဝယ်ပေးတာလေအဲ့ဒါနဲ့ခင်ဗျားတို့ကယေရှုအကြောင်းသိသွားတဲ့ဆိုပါတော့အဲ့ဒါနဲ့ခင်ဗျားတို့ကယေရှုကိုယုံကြည်သွားတဲ့ဆိုပါတော့အဲ့ဒါဗုဒ္ဓဂုံရဲ့ဆရာတော်ကခင်ဗျားတို့ကိုယေရှုယုံကြည်စေလို့ရှင်လို့ပြောတာလားမဟုတ်ဘူးလေသူကဂေါတမပဲကူးကွယ်တာဟုတ်တယ်ဒါပေမဲ့ဖျားကဘာလုပ်တယ်လဲဆိုတော့အဲ့ဒီနော်ဂေါတမကိုကူးကွယ်တဲ့ဗုဒ္ဓဘာသာဖုံးကြီးကိုဘုရားကအသုံးပြုပြီးမှယေရှုအကြောင်းကိုပြောခိုင်းတာ။ဒါကြောင့်ဗုဒ္ဓဘာသာတွေနားလည်မမားနဲ့ယေရှုအကြောင်းကိုဘာဖြစ်လို့ဖုံးကြီးကိုပြောခိုင်းတယ်လဲဆိုတော့ကျွန်တော်တို့မြန်မာပြည်ထဲမှာရှိတဲ့ခရစ်ယာန်တွေဟာယေရှုအကြောင်းကိုပြောတဲ့နေရာမှာအယံကိုအားနေတာဖြစ်တယ်။ယေရှုအကြောင်းကိုပေါ်တင်မပြောရဘူး။အဲကြောင့်ဘုရားတခင်ဘုသူ့ခိုင်းလဲဆိုတော့ဗုဒ္ဓဂုံရီဆရာတော်ကိုခိုင်းရတာဖြစ်တယ်။ခင်ဗျားတို့ယေရှုအကြောင်းကြားဘူးအောင်လုပ်တာ။နောက်တစ်ခု
Doctor Pine Susra, the Changa Pongi Hode Pongia, Gotama, Jao Me Hoyama. Tubwa, Macauna, Bejonjo, Macauna, Bejonjo, Bedua, Jao Hoyama, Gotama, Jao Hoyama. Tame, Doctor Pine Suya, Atadama. No, Petana Lady Chone Cacharo, Duga, Gotama, Gosumima, Yesu, Google, they are pointed to a para. Tame, do I Yesu, Yonjira Romo, a poem at that para. Young Jira Mahobuno, Crean in it to Abima, to a poo pounder. And a Crean it in a chanza jama, Nippon Yasa Tima, Doctor Yadora. At a sa palo yara, young Jilu yara, moho. At a chanza will lay la vima the cabadu, the good budu, hobiale. Crean the good doctor Pansua horror. Buddha by the Punji a la honida, Wulum Bionara Vishida, to a Buddha by the Punji. Doctor Pine Sulum, you Buddha by the Punji the Bago, Nami Jo Punji the Bago, Papilo Yeshu a champion canale. General Room, you malum mute. Yeshu a jangu, Jabu di Siang, hope you better. Yeshu a jang Jabu di Siang. The jump, Pian King up. Yeshu credo go yungjide to go. The guarantor of Yeshu go yungjide to ga Yeshu a champion of my pity. Tabi me jerome ma piye taen ta ka yeshu gu yong jide tu ka yeshu a chao ma piyo bu le. Piyo ma piyo yin lebe tu e yuen la be piyo da. Tu ye a zendo tu ye church ma la be piyo da. A piy ma ma piyo ye bu tu ka. Eta chao piya di kya bidu tong le sura pongji di gu a tong piyo da. Ba chao piyo ka le yeshu a chao piyo ka na. Yong la bu piyo da la. No. Yong la bu ma piyo ka bu yeshu a chao. Jābū ā, tī tuāng ā, piyokhae nā. Buddha gongye do siya do, ho lai lo siya, yeshu gu yongba lo ho la, mo ho wu, tabi yeshu a chang piyokhae de. Doctor Pine Su ho lai lo siya, yeshu gu yongla ba lo, ni do tui sang bu la, ma tui sang bu, tui sang siya, chao le mishi bu, tabi yeshu a chang khamiya do, jābū tuāng ā, ho la. Eta budu lo da so, paya ka lo da. Paya ka turu ya, sin na long da, a tong piyo da. Eta jang di ne, miya ma pi ma, Buddha gongye siya do hore ka lumbao miya swa yeshu a chang cha re. Yon la siya ma lo bu. Doctor Pine Su hore ka yeshu a chang miya swa cha re. Yon la siya ma lo bu me shi lo, cha bu tha bu be e lo re. Ta jang, tu ba da ma ho, tu gu kwe de piya ma ho pe ne. Yeshu kito a chang gu ho la bi su lo jen di ta. Eta, Eri lugu Yesu ga tong piu ne la piu ne. Tame turu ji la, turu yong la, ma yong bu. Ma yong bu, ba piu lo ho la. Paya di ki ga khan lo ho la piu ne. Kriya ni ga aida ma mi nai bu. Chano piu la, miya ma pi ma, Buddha gong ye siya do lu. Yesu gu ma yong ji be, Yesu a chang ta piu la lu si. Lekho ti, lan si di tau pang be. No, sun di ka pe, sun ka pe sura, tu bai wawa sabo lo re le. Tu ka, tu fong vetri gongda lu si vetri di cha jin lo pe. Eta, eta ma tuwa yeshu a cha amya yi piyo nai ma. Yon na ma yon na kamiya ne be say na. Roma o wada ma ba piyo le. Tadin sura de, cha piyo bu lu, lu re de. Tadin cha piyo de lu a yon ji bu lu de lu piyo la, ma piyo bu le. Tadin sura, cha piyo de lu shibu lu re. Dajau miya ma pi ma, tadin cha piyo de lu ra, badu phila sura, bouda gongye siya do ru, Doctor Pine Su ru ha. Tadin cha piyo de tu phit de. Yung de tu moho bu, tadin cha piyo de tu phit de. Sura, tadin sura, cha piyo de tu shima cha ma phit de. Dajau jaro miya ma pi ha, ku, di bouda bada pongji di ho lu, yeshu a chang cha bu la ra phit de. Jesu te ha ma phit de. Turu badu atoy lo pe ra le. Yeshu kito a tuen lopi ra pite. Chana ro kriyan di a tuen lopi ni ra moho bu. Yeshu kito a tuen lopi ni ra pite. Pa duru a bada sui siya chao mu si buddha bada abalu ne kriyan gu pa. Yeshu a chao piyo ma kriya kriyan gu bada sui lu ya ma. Sui lu miya gule. Duru a tadin cha piyo de turi pite. So edi tadin cha piyo a me su de. Jang chaga wo tamma jang za te ma shi la. Shi de. Ara di ni Buddha gong ye siya do do.
ယေရှုအကြောင်းဘာကြောင့်ကြားပြောသလဲ။ဒေါက်တာပိုင်ဆိုလို့ယေရှုအကြောင်းဘာကြောင့်ကြားပြောသလဲဆိုတာစမ်းစာနဲ့ကျွန်တော်ထောက်ပြပေးမယ်။ရှမသက်ခရစ်ဝင်အခန်းကြီး24အငယ်14ရှမသက်ခရစ်ဝင်အခန်းကြီး24အငယ်14လူမျိုးအပေါင်းတို့အားအဲ့ဒါလူမျိုးတစ်မျိုးပဲပြောတာမဟုတ်ဘူးနော်လူမျိုးတကားကိုပြောနေတာဖြစ်တယ်လူမျိုးအပေါင်းတို့အားသက်သေဖြစ်မည်အကြောင်းသက်သေဖြစ်မည်အကြောင်းတိတ်တိတ်ချာချာနားထောင်တာသက်သေဖြစ်မည်အကြောင်းဗုဒ္ဓဂုံရေဆရာတော်ကယေရှုအကြောင်းပြောတယ်ဆိုတာသူကသက်သေခံနေတာဖြစ်တယ်ယေရှုဖျားဆိုတဲ့ဖျားတဆူရှိတယ်အဲ့ဒီယေရှုဆိုတဲ့ဖျားတဆူရှိတယ်ဆိုတာသူကသက်သေခံနေတာဖြစ်တယ်တခြားဘယ်ဖုန်းကြီးမှယေရှုဆိုတာရှိတယ်လို့မပြောဘူးဘွဲ့တယ်ဘလောက်ပဲမြင့်မြင့်အမေရိကမှာလာပြီးမှဘွဲ့လာယူတာပဲမြန်မာပြည်ပြန်လို့ရှိရင်ယေရှုရှိတယ်ဆိုတာသူတို့မပြောဘူးဒါပေမဲ့မြန်မာပြည်မှာဘွားတဲ့ဗုဒ္ဓကိုယ်ရေဆရာတော်မျိုးကြယေရှုဆိုတာရှိတယ်ဆိုတာသူတို့ကတက်တက်ခံတာဘုဒ္ဓကိုတက်တက်ခံတာမြန်မာဗုဒ္ဓဘာသာတွေကိုတက်တက်ခံတာဖြစ်တယ်ယေရှုရှိတယ်ဆိုတာကိုဖုန်းကြီးကတက်တက်ခံတာယုံတာမယုံတာကခမရဲ့ခံတာသူတို့စံစာတေချာနာတံစံစာလာတဲ့တိုင်းသူတို့ကလုံနေတာလူမျိုးအပေါင်းတို့အားသက်သေဖြစ်မြတ်ကြောင်းနိုင်ငံတော်နဲ့ရှင်တော်ဧဝံဂေလိတရားကိုလောကီနိုင်ငံအယက်ယက်ရှိသည်များတို့၌ဟောရလိမ့်မည်သူတို့ဖုံးကြီးဟာကေတင်ချင်းမပြောတတ်ဘူးဧဝံဂေလိဆိုတာကကေတင်ချင်းကိုပြောတာဆိုတော့ဖုန်းကြီးကကေတင်ချင်းအကြောင်းမပြောတတ်ဘူးသို့တော်လည်းယေရှုအကြောင်းပြောတတ်တယ်ဒေါက်တာပိုင်ဆုဟာကေတင်ချင်းအကြောင်းမပြောတတ်ဘူးသို့တော်လည်းယေရှုအကြောင်းတက်တက်ခံတယ်ဗုဒ္ဓဂုံရဆရာတော်ဟာကေတင်ချင်းအကြောင်းမပြောတတ်ဘူးကေတင်ချင်းလည်းနားမလည်ဘူးသို့တော်လည်းယေရှုအကြောင်းသူပြောနိုင်တယ်ဒါကြောင့်ခင်ဗျားတို့ကျွန်တော်တို့တွေဟာယေရှုအကြောင်းကြားရတာဖြစ်တယ်သူတို့မပြောတတ်တာကကေတင်ချင်းတစ်ခုပဲမပြောတတ်တာဆိုတော့ဒီမှာတမန်တော်ဒီကကြတော့เนาะသူတို့ဟာယေရှုခရစ်တော်အကြောင်းကိုသူတို့တက်တဲခံတယ်ပြီးမှသူတို့ကကေတင်ချင်းကိုလည်းပြောတယ်ဘာလို့ဆိုတော့တမန်တော်တွေကကေတင်ချင်းလည်းရထားတယ်ပြီးလို့ရှိရင်ယေရှုခရစ်တော်နဲ့လည်းသူတို့ကအတူတူအမှုတော်ဆောင်ခဲ့တာဖြစ်တယ်ဒါကြောင့်သူတို့ကြုံကြက်ခဲ့တဲ့အရာအားလုံးသူတို့ကတက်တဲခံတယ်ဒီလိုရှိရင်သူတို့ကယေရှုခရစ်တော်အားဖြင့်ကေတင်ချင်းရတာကိုသူတို့ယုံကြည်ထားတယ်သူတို့ကကေတင်ချင်းလေးရပြီးလို့ရှိရင်ယေရှုခရစ်တော်ကိုသူတို့ကိုယ်တိုင်နဖူးတွေ့တူးတွေ့မြင်ဘူးပြီးမှယေရှုလောက်တဲ့နမိတ်လက်ခဏသူတို့မြင်တာဖြစ်တဲ့အတွက်သူတို့ကအဲ့ဒါကိုတက်တက်ခံတာဆိုတော့ဗုဒ္ဓဂုံရဆရာတော်ကကြတော့ယေရှုခရစ်တော်လှုပ်ထားခဲ့တဲ့အရာအဲ့ဒီထဲမှာအတိကဇက်ကောင်ဖြစ်တဲ့ယေရှုခရစ်တော်အကြောင်းကိုဗုဒ္ဓဂုံရဆရာတော်တို့ဒေါက်တာပိုင်ဆိုးတို့ကခင်ဗျားတို့ကိုသက်သေခံတာယေရှုဆိုတာရှိတယ်ကားတိုင်းမှာအသေးခံသွားပြီသွေးတာရေးရင်းနဲ့တည်သွားတယ်သူကနေသူယေရှုကဟိုးဘာတိဘာလဲတိဘက်မှာသွားပြီးမှတပြည့်သွားခံတာဘာလို့ဆိုတော့အဲ့ဒါထားလိုက်အဲ့ဒါရေးမကြည့်ဘူးဘာဖြစ်လို့ဆိုတော့ဗောဓမာက BC 2000 BC 623မှာမွေးတာတက်တော့80နှစ်ပြီးမရှိတော့တည်သွားပြီအဲ့ဒီဂေါတမတည်သွားပြီးနှစ်ပေါင်း900ကြာမှယေရှုကမွေးတာအဲ့ဒီ900ကြာမှမွေးတဲ့ယေရှုကဂေါတမနဲ့တခါမှမမြင်ဘူးဂေါတမအိပ်ပျော်သွားတာအနှစ်900ကြာမှယေရှုကမွေးတာဒါပေမဲ့ကျွန်တော်တို့ကအဲ့ဒါကိုထိမစင်စားဘူးအဲ့ဒါရွှေနဲ့ငွေနဲ့ဟာနိုင်လို့မရဘူးနော်ရွှေကရွှေပဲငွေကငွေပဲအဲ့ဒါသူတို့ဘလို့ပဲပြောပြောယေရှုဟာဂေါတမရှင်မှာတပည့်ခံနေပြောပြောဘာပဲပြောပြတနာမရှိဘူးရွှေကရွှေပဲငွေကငွေပဲရောလို့မရဒါပေမဲ့အဲ့ဒီဇက်ကောင်ဖြစ်တဲ့ယေရှုခရစ်တော်အကြောင်းကိုဖုန်းကြီးတွေကထပြောတာအခုဆိုလို့ရှိရင်ပူဆိုးတယ်ဖုန်းကြီးတပားမကောက်နှစ်ပားမကောက်သုံးပားမကောက်ဖျားတခင်အသုံးပြတာမနေ့ကကျွန်တော်ကြည့်လိုက်တာဖုန်းကြီးမဟုတ်ဒကာတွေဝင်သုံးတာဖြစ်တယ်အခုဒကာတွေ online မှာဉာဏ်ပညာအင်မတန်ထက်တဲ့ဒကာတွေရှိတယ်။
ไอ้ตะกาတွေကဖုံးကြီးတွေကိုလည်းသူတို့က comment ရေးတယ်ไอ้ဖုံးကြီးအားနဲ့ချက်ကိုသူတို့ထောက်ပြတယ်သူတို့ဖုံးကြီးအားနဲ့ချက်ကိုထောက်ပြရင်ထောက်ပြရင်နဲ့ဘုတို့အကြောင်းပါလာထောက်ပြဆိုတော့သူကယေရှုအကြောင်းပါထောက်ချင်တာဆိုတော့ကျွန်တော်တို့ကဝမ်းတာတယ်ไอ้ဒီ online မှာဉာဏ်ပညာထက်တဲ့လူတွေခစ်သက်ပညာရှင်တွေဖုံးကြီးတွေကိုထောက်တာလဲ good ဒါပေမဲ့တမန်ကျမ်းစာကိုလည်းသူတို့ကယေရှုအကြောင်းနဲ့ထပြောတာဘုသူအကြောင်းပြောယေရှုအကြောင်းမှာထည့်ပြောတာသူတို့ကဘာဘုသူအတွက်ပြောနေတာလဲယေရှုဆိုတာမြန်မာလူမျိုးတွေကြားဖို့ပြောနေတာအဲ့ဒီပုံကိုယ်တွေကကျွန်တော်ကတော့ဝမ်းတာလေသူကမတိလို့ယေရှုအကြောင်းမဟုတ်တာပြောလို့ပြက်တနာမရှိဘူးအဲ့ဒါသူကသူဖျားတခင်နဲ့သူနဲ့ကြည့်ရှင်းလင်းမယ်သို့တော်လည်းသူပြောတဲ့အကြောင်းမှာယေရှုဆိုတာအဲ့ဒီယေရှုဆိုတဲ့စကားလုံးတစ်လုံးနဲ့လုံလောက်တယ်လူတွေကကြားဖို့သွားတာဖြစ်တယ်ဟာလေလုယာဒီခင်မှာဖျားတခင်ကအဲ့လိုအလွတ်လုပ်တဲ့ဖျားဖြစ်တယ်။ဘာဖြစ်လို့လဲဆိုတော့ကျမ်းစာကရေးထားတယ်လေလူမျိုးအပေါင်းတို့ကတက်တက်ဖြစ်မြဲအကြောင်းယေရှုရှိတယ်ဆိုတာကိုတက်တက်ခန္ဓာနဲ့ကိုလုံလောက်တာဖြစ်တယ်။သူတို့ကေတင်ချင်းနားမလည်ဘူးကေတင်ချင်းကငါတို့ကပြောရမှာ။နားလေတဲ့သူကပြောရမှာ။ယေရှုအကြောင်းကသူတို့ပြောလို့ရတယ်။သူတို့ကကေတင်ချင်းပဲသူတို့ကိုယ်တိုင်လည်းကေတင်ချင်းမရတယ်လို့ကေတင်ချင်းကသူတို့မပြောတတ်ဘူး။ယေရှုအကြောင်းတော့သူတို့ပြောတတ်တယ်။ပြောပါစေဖះကတို့ကအတုံးပြောတာဘာဖြစ်လို့တို့ကိုအဲ့ဒီယေရှုအကြောင်းပြောခန်းတယ်လဲဆိုတော့ကျွန်တော်မြန်မာလူမျိုးတွေကအယံကောင်းမာတာကောင်းပါလေမြန်မာလူမျိုးတွေကလေအယံကောင်းမာတာဘာကြောင့်ကောင်းမာလဲဆိုတော့နတ်နဲ့ပတ်သက်နေလို့ကောင်းမာတာဖြစ်တယ်နတ်နဲ့ပတ်သက်နေလို့ကောင်းမာတာဖြစ်တယ်ဂေါတမနဲ့ပတ်သက်လို့ရှိရင်လူတွေကကောင်းမမှာဘူးနတ်နဲ့ပတ်သက်လို့ကောင်းမာတာဖြစ်တယ်ဒီနေ့တိုက်ပြီးအုပ်ချုပ်တဲ့အစိုးရခေါင်းအရက်မာတယ်။ဘာကြောင့်လဲဆိုတော့နတ်ကိုကူးစားတာကိုအဲ့ဒါကြောင့်ခေါင်းမာတာ။ဂေါတမကိုကူးစားကြည့်တိုက်ပြီးအစိုးရခေါင်းမမာဘူး။ဂေါတမရဲ့တရားတော်ထဲမှာဘာရှိလဲ။အကုန်လုံးကခေါင်းတာဒီမခေါင်းတာတခုမှမပေါ့။ဂေါတမရဲ့တရားတော်ထဲမှာလူအသက်မတိုက်ရဘူး။တိရစ္ဆာန်အသက်ကိုမတိုက်ရဘူး။သူများကိုတနာရမယ်။သူများကိုညတာမယ်။အဲ့ဒါလိုက်လျှောက်တဲ့လူကကောင်းပါတယ်လို့မပြောဘူး။အဲ့ဒါလူအသက်ကိုတတ်တဲ့လူကကောင်းပါတယ်သူဖြစ်တယ်။လူအသက်တသူမြောက်မတနာတဲ့သူကအဲ့ဒါကောင်းပါတယ်သူဖြစ်တယ်။သရိစ္ဆာအသက်ကိုတတ်တဲ့လူဒါကကောင်းပါတယ်သူဖြစ်တယ်။ဆိုတော့ကျွန်တော်နိုင်ငံလူတွေကလူတတ်တာသရိစ္ဆာတတ်တာနော်လူကူညင်းစေတာအယဝါဒနာပါတယ်။ဘာဖြစ်လို့လဲ။သူတို့ရဲ့စိတ်နှလုံးသားတွေကမာကြောတဲ့အတွက်ဖြစ်တယ်။ဘာကြောင့်မာကြောတာလဲ။ဂေါတမကိုကိုယ်ွယ်လို့မှာကြောတာလားနတ်နဲ့ပတ်သက်လို့မှာကြောတာလားနတ်နဲ့ပတ်သက်တဲ့အတွက်မှာကြောထားတာဖြစ်တယ်အဲ့ဒီမှာကြောတဲ့အရာငါတို့သွားဖြုတ်လို့မရဘူးကာယကံရှင်ကဖြုတ်ရမှာဖြစ်တယ်ဟောဗုဒ္ဓဘာသာဆိုတော့ငါဂေါတမကိုကိုယ်ွယ်တာပဲငါဘာဖြစ်လို့လူတတ်နေတာလဲကိုယ့်အကူတတိပေးမှရမယ်ခင်ဗျာသူများတတိလာပေးအဆင်မပြေဘူးခေါ်ငါဂေါတမငါကိုဂေါတမကိုယ်ွယ်တာပဲငါဘာဖြစ်လို့လူတတ်နေတာလဲငါကောဓမကိုကိုရဘာဖြစ်လို့ငါတရိစံနေတတ်နေတာလဲဟာငါကောဓမကိုကိုရဘယ်ငါဘာဖြစ်လို့ကျင်စေးနေတာလဲအဲ့ဒီစိတ်ဝိညာဉ်ခမည်းခမည်းပြောရမှာသူများလာပြောလို့မရဘူးဆိုတော့ကောဓမရဲ့ဝိညာဉ်ကိုရလို့ရှိရင်မြန်မာပြည်လူမျိုးတွေကပြော့ပြောင်းသွားမှာဖြစ်တယ်သို့တော်လည်းကောဓမဝိညာဉ်မရပဲစာတန်ရဲ့ဝိညာဉ်ရလို့ရှိရင်အင်မတန်မာကျော်ပြီးမှနော်လူအသက်ကိုထပ်ပြီးမှတတ်နေဦးမှာဖြစ်တယ်ဘာကြောင့်လူအသက်ကိုထပ်တတ်လဲဆိုတော့ရှင်ယောဟန်အခန်းကြီး30အငယ်30မှာစာတဟာနင့်ကိုရှေကိုလာတဲ့အခါတတ်ဖို့ငါလာတယ်လို့ယေရှုကပြောတာဖြစ်တယ်။တရဂေါတမမသိဘူးယေရှုပဲသိတာ။ဆိုတော့ဒီနေ့စာတဟာကိုကူးကွယ်တဲ့ငါတို့မြန်မာနိုင်ငံသားတွေဟာနှလုံးသားအင်မတန်မာကြောတာဖြစ်တယ်။တို့တော့လည်းဘလောက်ပဲမာကြောမာကြောယေရှုရှိတယ်ဆိုတာကြားဘူးတာနဲ့ကိုခမမင်္ဂလာရှိတယ်။အဲ့ဒီယေရှုကိုယုံတာမယုံတာကအရေးမကြီးဘူးအဲ့ဒီယေရှုရှိတယ်ဆိုတာခင်ဗျားသိဖို့လိုတယ်သိပြီယေရှုရှိတယ်ဆိုတာသိလို့ရှိရင်အဲ့ဒီယေရှုကဘလို့ဖျားလဲသူကဘလို့အလွတ်လောက်တာလဲသူကလူတွေကိုဘာလုပ်ပေးနိုင်လို့လဲလူတွေကိုဘလို့ကေတီနိုင်တာလဲဆိုတာလက်လာချင်လို့ရှိရင်လက်လာမလက်လာချင်လည်းရတယ်ပြဿနာမရှိဘူးဆိုတော့ဒီနေ့ဖျားတခင်ကဒီခေတ်မှာအင်တာနက်တွေကောင်းတဲ့ဒီခေတ်မှာဖုံးကြီးတွေကိုအသုံးပြုမှယေရှုဆိုတဲ့ပုဂ္ဂိုလ်အကြောင်းပြောခိုင်းတာသူတို့မပြောနိုင်တာကေတင်ချင်းတစ်ခုပဲမပြောနိုင်တာ
ယေရှုအကြောင်းသူတို့ပြောနိုင်တယ်။မာဒီပိစေမန်ဒီပိစေယေရှုအကြောင်းပြောနိုင်တာဖြစ်တယ်။အဲ့ဒီပုံမှာကျွန်တော်တို့ကျေနပ်တယ်။ဘာဖြစ်လို့ကျွန်တော်တို့ကျေနပ်တယ်လဲဆိုလို့ရှိရင်ဒီနေ့မြောက်မြတ်စွာသောခရစ်ယာန်တွေဟာယေရှုခရစ်တော်အကြောင်းမသိဘူးလား။သိတယ်။သိမှပြောပြလား။လောကမှာပြောပြအောင်။အထူးသဖြင့်ဘာသာရေးကောင်းဆောင်တွေယေရှုအကြောင်းသိပြီးမှမပြောပြပဲနေတာ။ဒါကြောင့်ဖျားတခင်ကစိတ်ပြောင်းတယ်။ဘာလုပ်လဲဆိုတော့ဟိုယေရှုမကူခွေတဲ့သူယေရှုအကြောင်းပြောခိုင်းတာဓမ္မဟောင်းကျမ်းမှာယေရှုအကြောင်းမသိတဲ့သူယေရှုအကြောင်းပြောခိုင်းတာမရှိဘူးရှိတယ်ဘာဘလုန်နိုင်ငံမှာဒန်ယေလတို့ရှက်ဒရက်မေရှက်အဘေနေဒီကိုဒီပုဂ္ဂိုလ်တွေဟာဘုရားသခင်ကိုယုံကြည်တဲ့နေရာမှာအယံကိုယုံကြည်ခြင်းကြီးတယ်တကယ်ကြတော့ဘာဘလုန်နိုင်ငံမှာဘာဘလုန်ရှင်ဘင်ရဲ့ရုပ်ထုအကြီးကြည့်ကိုထူလိုက်တာထူလိုက်ပြီးမှဘာလုပ်လဲဆိုအဲ့ဒါဘာဘလုန်ပညာဒီဘာဘလုန်ဘုရင်ရတိုင်ပြင်းမူးမတ်တွေကလောက်တာဖြစ်တယ်တိုင်ပြင်းမူးမတ်တွေကလောက်တာဘာကိုလောက်တာလဲဆိုတော့ဒီဖျားကိုအာယုံကြည်အာကူတဲ့ရှက်ဒရက်မေရှက်အဘေနေဒီကိုဒန်ယေလတို့ကိုဖြုတ်ဖို့လောက်တာဖြစ်တယ်ထောင်ချောက်ဆင်တာဖြစ်တယ်ရုပ်တုနဲ့ထောင်ချောက်ဆင်တာအခုမြန်မာပြည်မှာလည်းယုတ်တုနဲ့ထောင်ချောက်စင်တာတော်တော်လည်းဗုဒ္ဓဘာသာတထေးကြီးတဲ့ညကြီးရဲ့ထောင်ချောက်ထဲမှာဝင်သွားတာကျွန်တော်တွေ့ရတယ်ဟင်တရားတွေပြဿနာမရှိဘူးနော်ကျမ်းစာမှာရေးထားတာကိုကျွန်တော်ဗဟုသုတပြောပြတာဘာဗလုန်နိုင်ငံကိုအုပ်ချုပ်တဲ့နေဘုခတ်နေဇာမင်းကြီးဘုရားကိုမကူးကွယ်ဘူးအဲ့ဒီဘုရားကိုလည်းမသိဘူးဒါပေမဲ့သူဖမ်းလာတဲ့ယူနိုင်ငံကဒန်ယေလတို့ရှေဒရက်မေရှက်အပင်တွေဒီလူတွေကတော့ဘုရားကိုကောင်းကောင်းသိတယ်ဒါမဲ့သူတို့ကိုဖမ်းတော့တဲ့ရှင်ဘင်ကတော့ဖះအကြောင်းမသိဘူး။ဒါနဲ့အဲ့ဒီနိုင်ငံမှာဒီဒန်ယေလတို့ရှက်ဒရက်နဲ့မေရှက်အဘေနေဒီကိုဖះတခင်ကိုတောက်လျှောက်ယုံကြည်ကူးစားတယ်ဆိုတာကိုဘာလို့ရှင်ဘင်ရဲ့အမတ်တွေသူ့ရဲ့ပညာရှိတွေအောက်လိုက်ဆရာတွေထက်လိုက်ဆရာကတွေ့သွားတယ်။တွေ့သွားတဲ့ကထောင်ချောက်ဆင်တာထောင်ချောက်ဆင်မှာတတ်ဖို့စူးစမ်းတာ။ကြောဘာလို့လဲဘာလို့ရှင်ဘင်ရဲ့ရုပ်ထုအကြီးကြည့်ကိုထူတာထူပြီးတဲ့ခါကျတော့အဲ့ဒီမှာဘာဘလုန်မှာရှိတဲ့လူအကလုံးခေါ်ပြီးမှဘာလို့ခိုင်းလဲအဲ့ဒီရုပ်ထုကိုကတော့ခိုင်းတာဆိုတော့မကတော့ခင်မှာဘာလုပ်ထားဆိုတော့မကတော့တဲ့လူကိုတတ်ပြရမယ်မီးရှို့ရမယ်လို့ပြောထားတာဖြစ်တယ်အမိတ်ကကြားထားပြီးသားအဲ့ဒါဘယ်လိုလုပ်ရလဲဆိုတော့အဲ့ဒီဘာဘလုန်ရှင်ဘီရဲ့အောက်ကလူတွေကလှုပ်တာအဲ့ဒီစီကန်းကိုပြတ်ထန်းတာဘဒုတ်ကိုထောင်ချောက်ဆင်တာလဲဆိုတော့အဲ့ဒီဖျားကိုဘယ်ကတော့ပြီးမှရုပ်ထုကိုမကတော့တဲ့ဒီလူတွေကိုတပ်ပစ်ချင်လို့လုပ်တာအဲ့ဒါနဲ့တကယ်ပဲရှင်ဘင်ရဲ့ရုပ်ထုကိုကတော့နဲ့ကတော့မဲ့နဲ့ရောက်တဲ့အခါမှာရှေဒရက်မေရှက်အပင်နေတေကိုတို့ကမကတော့ဘူးသူတို့ကရုပ်ထုစင်တကိုကတော့ခွင့်မရှိဘူးထွက်မြောက်ကြအခန်းကြီး20မှာသူတို့ကိုရုပ်ထုလည်းမလုတ်ခိုင်းတယ်လို့ရုပ်ထုလည်းကတော့လို့မရတာသူတို့ကကြံတဲ့လူကတော့ကတော့လို့ရကောရမယ်ဒီတယောက်ကလို့ဒီဖျားကလို့လို့မရကြံတဲ့ဖျားကတော့ရတယ်ဒီဖျားမရဘူးသူကရှေရမေတဲ့မေဆက်အပနေတေကိုတို့ကသူကဖျားကိုအားကူးတယ်ရုပ်ထုကိုလောကမကတော့ဘူးအားလုံးကတော့ရုပ်ထုစင်မှာမောက်သွားပြီဒါပေမဲ့ဒီ၃ယောက်ကလောကမကတော့ဘူးအဲ့ဒီအခါဟိုလူတွေထောင်ချောက်ဆင်တဲ့အတိုင်းကွက်တိမိတာဖြစ်တယ်ဖမ်းမိမှပါလို့မီးပူထဲကိုပစ်ထည့်ရတာအရှင်လာလာပြစ်ထည့်တာသူကဒီလိုပြစ်ထည့်မယ်လို့ပြောထားပြီးသားလေနော်ပြစ်ထည့်မယ်လို့ပြောထားပြီးသားဒီရုပ်ထုကိုမကတော့လို့ရှင်ပြစ်ထည့်မယ်လို့ပြောထားပြီးသားဒါပေမဲ့ရုပ်ထုမကူရုပ်ထုကိုမကတော့ရဘူးလို့ပညတ်ထားတဲ့ဘုရားသခင်ကိုယုံကြည်တဲ့ဒီ၃ယောက်ဟာမကတော့အဲ့ဒါမိထဲမှာမပြစ်ထည့်လားမိထဲမှာပြစ်ထည့်လိုက်တယ်ပြစ်ထည့်ဘယ်နှယောက်ပြစ်ထည့်လဲ၃ယောက်ကိုပြစ်ထည့်လိုက်တာသောယောက်ကိုပြစ်ထက်တဲ့ကမီးအားကတိတ်ပြင်းလုံးလုံးအဲ့ဒီပြစ်ထက်တဲ့လူတချို့တော်မှတည်သွားတယ်မီးလောက်မှတည်သွားတာဒါပေမဲ့ဒီသောယောက်ကိုကျွန်တော်တို့သိသလားတော့ဝင်သွားတယ်မီးတွေဝင်သွားတော့ကျွန်တော်တို့ကတော့ကင်ပြစ်သားဖြစ်တယ်လို့ထင်တာပဲနော်ကျွန်တော်တို့အထင်ကကင်ပြစ်သားဖြစ်တယ်လို့ထင်တယ်ဒါပေမဲ့ရှင်ဘင်ကမြင်ရတယ်ဒီသောယောက်ကမတည်ဘူးမီးထဲမှာပြစ်ထက်လိုက်တော့က၃ယောက်အခုပေါ်တာ၄ယောက်ပေါ်တာဟာရှင်ဘင်ကပြောတယ်ဟာငါတို့ပြစ်ထက်လိုက်တာက၃ယောက်အခုနောက်တယောက်ပေါ်လာစုစုပေါင်း၄ယောက်မီးလည်းမလောင်ဘူးအင်ဂျင်လည်းမလောင်ဘူးဘယ်လိုဖြစ်တာလဲသေချာရှင်ဘင်ကကြည့်တယ်ဟာဖျားတခင်ရဲ့တားတော်ယေရှုနဲ့တူတယ်တဲ့ဟော
身边啊陪伢过来没过过不不陪伢找来的看妈妈家不不就是没有盘的让妈的就是没有的陪伢的看妈妈对不不他们明天嘛不都报了耶稣基督啊报了了对耶稣基督那边嘛是的谁的没事啊被你的过没浪了没浪不哎呀身边啊哈陪伢的给你打扰你读的耶稣你读的但是那个地方怕起耶稣基督的给路上的看那个轮开到你的头嘛但是那个路上的耶稣基督路上的嘛看见你不老了是呀我也老嘛哎你给那个那个那个名字陪伢过没过过的路上明天嘛不就对了耶稣过对呀的皮的哈利路亚那没到嘛地的哎你谁知道没啊不嘞巴布罗内部卡内扎明吉哈耶稣基督也南美国来民的耶南美国来表奶奶耶稣过来民呀的知道哈这个人家的南美苏拉嘎这种的要个没事被马地的没有嘞他们没事被咱们路不身边嘎打耶稣的都得路表的你身边嘎也能啊耶稣是说地步了没地步不耶稣是的说对不啦没对不不耶稣是的都不要家不就是了没事不他们还哭迷天嘛不来到都地的 why 哎你破别的母的耶稣可多啊巴布伦身边也无你没事不会被他别的哈利路亚看他姑姑没事不会被他摸不无你姑没事不会被他别的哎呀无你没事不会被他可以感谢他七千倍对了他耶稣说对的巴比伦嘞，巴比伦内部卡内扎民家，巴比伦耶稣我们没来嘞，巴比伦身边内部卡内扎民家别个内来了嘞，培养的给人能干干内来了，别的，第二那家看见生的俺也困的，后嘛，身边哈路边嘛路子地么看见个的呀，巴比嘞，培养的给人能干着嘛，耶稣我们他不来，别的，大家阿哥明天个耶稣不来，满面内罗来，别的。哎呦身边那边耶稣基督啊我你没事碰别路行身边啊妈咪多的打耶稣出来。他们耶稣啊路上的没看对不呢第六标准来就那那站的出别们。妈过看见啊妈耶他的哎妈雷高那时候那套话的耶稣妈咪的。哎呀耶稣没比耶稣没比呢耶稣啊嘎着比过啊困难标的南安东的新的给定金的定时高标的钱吗嘎的啊比过要的看吗你的看路母后部那个妈咪的耶稣。那当这样是吗过看见啊。路母后部呢巴布伦是没个路后的啊过那个耶稣妈咪的不路妈咪的嘞耶稣不路妈咪的嘞那当这样。什么过看见啊你看那个耶稣妈咪的那场子。你遇到那时说的都这样话的等一下嘛出来耶稣可以无助表白的的。突你遇到那时说的多的等一下的差别嘛你得的的。都过单就的钱的没有碎片来的切金性的碎片来的单就的钱的碎片来的。喏不都嘛都过烟包都多大推大过那一多哦年代多老老没有。那年嘛别等一下的差别嘛一直留在你的。把比如说天嘛那时候那唐时的照片的。当波嘛阿弥达哦你的黑胶你的照照你嘛多比嘛姑姑对推啊老你的。那问他老皮的。耶稣过阿维嘎命令阿坦多都别拉月耶稣坦多别拉月。那个把表嘞阿弥送到皮亚的经验打到耶稣。那个耶稣个妈咪的那个耶稣个妈咪的那个耶稣个妈咪的这个巴布罗是没有这么表如果这么表那个表你的那个耶稣个妈咪的是的 How 不如路边嘛那个耶稣个妈咪的都古老的阿金诺的阿贝都三十年阿金诺的人生的妈妈咪的
พยาธิคิงกูมีผิวยูอาจจะโน้ตมาบ่ายนักก็อาการนัทาวินาดาแต่ยาวตะเลสีผิวนี่ดาบัจจักตะบะไว้ป่าดาอาจจะโน้ตมาบ่ายดีหูจีดออาตานะฮิเวชอบเลยนักก็บลูเนเยซูกูมามีดาโรเยรูซาเล็มไม่มันတော့มาရှိတယ်จันตပုဂ္ဂိုလ်ฟาริซีတွေဟာယေရှုကိုမမတ်မိဘူးဒါပေမဲ့ဂါဒရပြည်မှာရှိတဲ့ဒီလေကောင်နှက်ဆိုးဟာယေရှုကိုမတ်မိနေတယ်ယေရှုကိုဘယ်လိုခေါ်လဲအမင့်ဆုံးသောဖခင်သခင်ရဲ့သားတော်ဒီနတ်ကြီးကယေရှုကိုအရင်ဆုံးကမြင်မှုတယ်ဘေးနာအဲ့ဒါကြောင့်ကွက်တီကိုပြောတာနင့်မတူလေလို့မပြောဘူး Who are you နင့်မတူလေလို့မပြောဘူးအမင့်ဆုံးသောဖခင်သခင်ရဲ့သားတော်ဖြစ်တယ်လို့နတ်ကပြောတာဆိုတော့ဘလုံးနဲ့ဒီနတ်ကယေရှုကိုမတ်မိနေတာလေကျမ်းစာကိုသေချာလန်ကြည့်တဲ့အခါမှာဒီကဘာပေါ်မှာရှိတဲ့နတ်တွေဟာအရင်တော့ကဘယ်မှာနေတယ်လဲဆိုတော့ဖယားတခင်ရဲ့နိုင်ငံတော်မှာဖယားတခင်ရဲ့နိုင်ငံတော်မှာသူတို့ကိုကောင်းကင်တမာအဖြစ်ဖန်ဆင်းထားတာကိုကျွန်တော်တွေ့ရတယ်အဲ့ဒီမှာသူတို့နတ်အလုံးရဲ့အဘဖြစ်တဲ့လူစီဖာဟာဖယားတခင်ရဲ့ယာဇပလင်ကိုတောင်းတတာဖြစ်တယ်အဲ့ဒါကြောင့်ဖျားတခင်အဲ့ဒီလူစီဖာရဲ့အကြံကိုသိတဲ့အခါမှာနတ်ကိုကောင်းကင်နိုင်ငံနဲ့နင်ထုတ်လိုက်တာဖြစ်တယ်။အဲ့လိုနင်ထုတ်လိုက်တဲ့အခါမှာကောင်းကင်မှာရှိတဲ့ကောင်းကင်တမန်ဆွစုပေါင်း3ပုံ3ပုံပါသွားတယ်လူစီဖာနောက်ကို။အဲ့ဒီလူစီဖာနောက်ကိုပါသွားတဲ့နတ်တွေထဲမှာဒီလေကောင်နတ်တွေပါတယ်။ဒါကြောင့်သူတို့ကကောင်းကင်မှာယေရှုကိုမှတ်မိနေတော့တာဖြစ်တယ်။ဒါကြောင့်ခုနှစ်ယေရှုကမြေကြီးပေါ်ဆင်းလာပြီးမှလာတဲ့အခါမှာဒီယေရှုကိုခန္ဓာကိုယ်ရှိတဲ့ယေရှုကိုမှမိတာဖြစ်တယ်ခန္ဓာကိုယ်မရှိတဲ့ယေရှုကိုကောင်းကင်မှာမှမိတယ်ခန္ဓာကိုယ်ရှိတဲ့ယေရှုကိုမြေကြီးပေါ်မှာမှမိတာနေဖို့ကနေစာမြင်ကြဘယ်ကနေလာလဲဒေသနာကျမ်းအခန်းကြီးစနစ်အငယ်ခုနှစ်သူကနတ်မဟုတ်ဘူးသူကလူဟုတ်တယ်လူရဲ့ဝိညာဉ်ဘယ်ကလာတယ်လို့ရေးတယ်ခမည်းရဲ့ဝိညာဉ်နဲ့ကျွန်တော်ဝိညာဉ်ဘယ်ကနေလာတယ်လို့စံစာကရေးတယ်ဒေသနာကျမ်းအခန်းကြီးစနစ်အငယ်ခုနှစ်မှာလူရဲ့ဝိညာဉ်ဖျားရှိကနေလာတယ်လို့ပြောတာဖြစ်တယ်ဒါကြောင့်ငါတို့ကဖယားရှိကနေလာတာဖြစ်တဲ့အတွက်ဟိုမှာဖယားတခင်သားတော်ကိုငကူကလေးကမြင်ခဲ့ပြီးသားဖြစ်တယ်။ဒါမဲ့လူဇာတိခံတဲ့အခါကျွန်တော်တို့အဲ့ဒါလုံးဝအဆက်အသွယ်ပြတ်ထွက်သွားတယ်။ဒါမဲ့အခုနေဘုခတ်နေစာမြင်ကြီးဟာမိထဲမှာယေရှုပေါ်လာတဲ့အခါဟာယေရှုခရစ်တော်ယေရှုခရစ်တော်အဲ့ဒါနဲ့ခေါ်ထုတ်လာတဲ့အခါမှာ၃ယောက်ပဲထွက်လာယေရှုမထွက်လာဘူး။ယေရှုကဟို၃ယောက်ကိုလာကယ်တာ။အဲ့ဒီချိန်ကစပြီးဘာဘလုန်နဲ့ရှင်ပြန်နေဘုခနဲ့ဇာမင်းကြဘာကိုကြင်ရဆိုငါရုပ်ထုကိုကူးကွယ်ဆရာမလို့ငါရုပ်ထုကိုကူးကွယ်ဆရာမလို့ငါလည်းမဟုတ်အဲ့ဒီရုပ်ထုကငါလည်းမဟုတ်ရုပ်ထုကိုကူးကွယ်ဆရာမလို့ဘုဒ္ဓကိုကူးကွယ်ရမလဲအဲ့ဒီဒန်ယေလတို့ရှေဒရက်မေရှက်အဘေနေဒိကိုကူးကွယ်တဲ့ယေရှုဖျားကိုကူးကွယ်ရမယ်လို့မပြောဘူးလားမပြောဘူးလားရှင်ပြန်ကအမိန်မထုတ်လားအမိန်ထုတ်လိုက်တာဖြစ်တယ်အဲ့ဒီယေရှုအကြောင်းကိုယေရှုခရစ်တော်လက်ထက်မှာဗာပြောဆိုသူ့ရဲ့ကယ်တင်ခြင်းအကြောင်းကိုကြားပြောရမယ်လို့ပြောတယ်မဟုတ်လား။ Yeah အဲ့လိုကြားပြောတဲ့အခါမှာငါတို့ခရစ်ယာန်ဘာသာဝင်တဲ့သူတွေခရစ်ယာန်ကိုးကွယ်တဲ့သူတွေယေရှုကိုးကွယ်တဲ့သူတွေသူများကိုပြောလားမပြောဘူးလေ။မပြောတာကိုဘယ်သူကဖျားတကယ်ဘယ်သူကတွေ့တော့ဖျားကတွေ့တော့တာဖြစ်တယ်။ငါတို့ခရစ်ယာန်ဒီနော်ယေရှုကိုကိုးကွယ်တဲ့သူဖျားကိုကိုးကွယ်တဲ့သူတွေဟာတပားလူမျိုးများကိုဖခင်အကြောင်းမပြောပြပဲနေတာကိုဖခင်တခင်တွေ့တော့အခါဖခင်တခင်ဒီတပားအမျိုးသားဒီကိုကိုွယ်တဲ့အဲ့ဒီဖုန်းကြီးတွေကိုခေါ်ပြီးမှယေရှုအကြောင်းပြောခိုင်းတာပြီးရောအဲ့ဒါကျွန်တော်တို့ကလက်ခုပ်တည်ရမှာဂျေဇုတည်ရမှာနင်းနေပပအမားပါတာပြောမနေနဲ့အဓိကယေရှုအကြောင်းပြောနေဖို့လိုတယ်သို့တော်လည်းသူတို့ကယ်တင်ခြင်းအကြောင်းမပြောနိုင်ဘူးကျွန်တော်တို့ကကယ်တင်ခြင်းအကြောင်းကိုပြောပြရမှာဖြစ်တယ်ကေတင်ချင်းတို့ရောက်ချင်တဲ့သူတွေကေတင်ချင်းအကြောင်းပြောဖို့ကျွန်တော်တို့မှတာဝန်ရှိတယ်ကျွန်တော်အဲ့ဒီယေရှုခရစ်တော်ကိုဆယ်လွတ်တဲ့သူကဘယ်လိုလဲခမည်းတော်ဖခင်ဖြစ်တယ်ခမည်းတော်ဖခင်ရဲ့အလိုတော်ကဘာလဲတစ်တိမောသေအခန်းကြီး1အငယ်6မှာကျွန်တော်တို့ဖတ်ကြည့်ရအောင်တစ်တိမောသေ1အခန်းကြီး6မှာအဲ့ဒီဖခင်တခင်ကဘာအလိုရှိလဲနားတော်ကြည့်ရအောင်ဖခင်တခင်ရဲ့ပလန်ကျွန်တော်တို့ရဲ့ပလန်မဟုတ်ဘူးတိတိမောတေအခန်းကြီး1အငယ်6အဲ့ဒါဖယားတခင်ရဲ့ပလန်ကိုနားထောင်ကြည့်အောင်လူအပေါင်းတို့
အခုနကျွန်တော်ရှင်မသိမှာဖတ်တော့ကလည်းလူအပေါင်းတို့ဒီပဲပြောတာအခုဒီနေရာမှာလည်းလူအပေါင်းတို့ဒီလာပြန်ပြီတခါဒါကြောင့်မိတ်ဆွေလည်းပါတယ်ကျွန်တော်လည်းပါတယ်ပါချင်လည်းပါတယ်မပါချင်လည်းပါတယ်လူအပေါင်းတို့ဒီကေတင်ချင်းတို့ရောက်၍တမန်တရားကိုသိစေခြင်းကဖျားတခင်အလိုရှိတယ်လူအပေါင်းတို့ဒီကေတင်ချင်းတို့ရောက်ဖို့ဖျားတခင်အလိုရှိတယ်ကျွန်တော်တို့အလိုရှိတာမဟုတ်ဘူးဖျားကအလိုရှိတာဖြစ်တယ်လူဒီဟာကေတင်ချင်းတို့ရောက်ဖို့အဲ့ဒါခမည်းလည်းပါတယ်ကျွန်တော်လည်းပါတယ်လူအပေါင်းတို့ဒီလူအပေါင်းတို့ဒီသတိစာမပါဘူးလူအပေါင်းတို့ဒီနတ်မပါဘူးနတ်နဲ့သတိစာပါမနေဘူးလူအပေါင်းတို့ဒီဒါကြောင့်နတ်အတွက်မပူနဲ့သတိစာအတွက်ခမည်းမပူနဲ့လူအတွက်ပဲပူရမယ်လူအပေါင်းတို့ဒီကေတင်ချင်းတို့ရောက်စေခြင်းကဖရာတခင်အလိုရှိတယ်ဖရာတခင်ဘာအလိုရှိတာလဲလူဒီကေတင်ချင်းတို့ရောက်ဖို့ဖရာအလိုရှိတာဖြစ်တယ်ဒါဆိုဒီနေ့ကျွန်တော်တို့ကဘာကိုပြောရမှာလဲဖရာအကြောင်းပြောရမှာလားကေတင်ချင်းအကြောင်းပြောရမှာလားယေရှုအကြောင်းပြောရမှာလားယေရှုရဲ့ကေတင်ချင်းအကြောင်းပြောရမှာလားလူအပေါင်းတို့ဒီကေတင်ချင်းတို့ရောက်ခြင်းကကျွန်တော်တို့ကဘာကိုပြောရမှာလဲကေတင်ချင်းကိုပြောရမှာဖြစ်တယ်ဒါမဲ့ခုနကျွန်တော်ပြောတဲ့ဖုံးကြီးတွေကကေတင်ချင်းတော့မပြောနိုင်ဘူးယေရှုအကြောင်းပြောနိုင်တာဖြစ်တယ်ကျွန်တော်တို့ကကြတော့ယေရှုအကြောင်းရောကေတင်ချင်းရောနှစ်ခုစလုံးကိုကျွန်တော်တို့ပြောနိုင်ရမှာဖြစ်တယ်ဘာဖြစ်လို့လဲလူအပေါင်းတို့ဒီကေတင်ချင်းတို့ရောက်စခြင်းကဖခင်အလိုရှိတယ်လို့ပြောတာဖြစ်တယ်ရှင်မတဲ့အခါကြီး24ကိုပြန်ခေါ်ရအောင်အဲ့ဒါပြီးရင်တော့ကျွန်တော်ကားမောင်းတော့မှာပေါ့နော်ရှင်မတဲ့အခါကြီး24အငယ်24ကိုတစ်ခါပြန်တော့ရအောင်လူအပေါင်းတို့ဒီဆိုတဲ့နားမှာဒါကြောင့်ဒီနေ့မိတ်ဆွေဟာဘာလူမျိုးလဲဒါစစ်မေတ္တာပြတနာမရှိဘူးမိတ်ဆွေပါတယ်မပါဘူးလို့ခမည်းတော်တွေ့ချင်တဲ့ခမည်းတော်ဘောဒါမဲ့စံစာခမည်းအတွက်ပါတယ်24 24လူအပေါင်းတို့ဒီလူအပေါင်းတို့ဟာသက်သေဖြစ်မြအကြောင်းနိုင်ငံတော်နဲ့ရှင်တော်ဧဝံဂေလိတရားနိုင်ငံတော်နဲ့ရှင်တော်ဧဝံဂေလိတရားအဲ့ဒါကေတင်ချင်းတရားကိုပြောတာဖြစ်တယ်ဧဝံဂေလိတရားကိုအယက်ယက်ရှိတဲ့လောကီနိုင်ငံအယက်ယက်ရှိသည်များတို့၌ဟောပြောလက်တန့်တို့ပြီးမှအဆုံးဖြစ်လက်တန့်တို့ပြီးမှအဆုံးဖြစ်လက်တန့်သေချာနာတာနော်တို့ပြီးမှအဆုံးဖြစ်လက်တန့်ဟာအဆုံးကလာတော့မှဖြစ်တယ်အဲ့ဒီကေတင်ချင်းတည်းစကားရဲ့အဲ့ဒီယေရှုအကြောင်းရဲ့ကေတင်ချင်းတည်းစကားရဲ့ဒီနှစ်ခုကြားပြောပြီးမှအဆုံးတည်းဖြစ်လက်တန်ဖြစ်တယ်။ဒါကြောင့်ဒီအဆုံးကိုရောက်နေတာဖြစ်တယ်။အဆုံးကိုရောက်နေစေကာလအချိန်မှာယေရှုအကြောင်းကြားပြောတဲ့လူလူလားလို့တယ်။အဲ့ဒီမှာဖခင်တခင်ကဖုံးကြီးကိုပါတောင်းလာတာဖြစ်တယ်။ဒါမဲ့ကေတင်ချင်းအကြောင်းပြောတဲ့နေရာမှာကြတော့ဖုံးကြီးကမပြောတတ်တော့ငါတို့ကပြောတတ်တာဖြစ်တယ်။အဲ့ဒါကြပြောမှမေကေတင်ချင်းယူချင်လဲယူမယုံချင်လဲယူအဲ့ကမယုံချင်လဲမယူနဲ့အဲ့ဒါကြမှအဆုံးတွေဖြစ်လက်တန်းအခုကအဆုံးပိုင်းကိုရောက်နေတာဖြစ်တယ်ဒီမှာအဝင်ကလေးဆရာတုံငယ်ချင်းတွေကကျွန်တော်ကိုစာရေးတယ်ဒီနေ့ကျမတို့ဖျားတခင်ကောင်းမြတ်ကြောင်းတော့ပြောတယ်ဟမ်ဘာတော့ပြောတယ်ဖျားတခင်ကောင်းမြတ်ကြောင်းတော့ပြောတယ်နောက်ထပ်အဲ့ဝင်ကလေးဆရာတွေကကျွန်တော်ကို message ပို့ပြန်တယ်ဓာတ်ပုံတွေပို့လာတယ်ဒီနေ့ကျွန်တော်တို့ဘုရားသခင်ကောင်းမြတ်ကြောင်းတော့ပြောတယ်ဘာပြောဘာတော့ပြောတယ်ဘုရားသခင်ကောင်းမြတ်ကြောင်းတော့ပြောတယ်ဒီတည်းမှာဘုရားသခင်ကောင်းမြတ်ကြောင်းပြောပါလို့မရေးထားဘူးဟမ်ဒါပေမဲ့ကျွန်တော်ကို message ပို့လာတဲ့လူတွေကဒီနေ့ကျွန်တော်တို့ကဘေကူတော့ပြီးမှဘုရားကောင်းမြတ်ကြောင်းတော့ပြောတယ်ဒီမှာဘာရေးထားတယ်လဲကောင်းမြတ်ကြောင်းပြောပါလို့ရေးထားလားမရေးထားဘူးလေကေတင်ချင်းအကြောင်းပြောပါလို့ရေးထားတာဖြစ်တယ်ကောင်းမြတ်ချင်းအကြောင်းရေးပါလို့မပြောထားဘူးဒါပေမဲ့ကျွန်တော်ချီကူ message ပို့လာတဲ့ဧဝံဂေလိသမားတွေကဒီနေ့လေဖခင်ကောင်းမြတ်ကြောင်းတပ်ပြောဖြစ်တယ်တဲ့ကျွန်တော်ပြောတာစမ်းစာနဲ့လွဲမနေဘူးလားလွဲနေတာဖြစ်တယ်ခဏလေးကျွန်တော်ဖုန်းတစ်လုံးချခဲ့ခြင်း
ဒီနေရာမှာရောက်တဲ့အခါဧဝံဂေလိပြောတဲ့သူတွေကိုကျွန်တော်အနည်းငယ်တတိပေးတာပေါ့နဖာချင်းနဲ့ကလော်ထားเนาะအဲ့ဒါဟိုဘုန်းကြီးတို့ဘဒုမာကျွန်တော်ပြောတာမဟုတ်ဘူးဖရာတခင်ရဲ့ဧဝံဂေလိကိုပြောတဲ့သူတွေနဖာချင်းနဲ့ကလော်ထားစံစာကဘာပြောလဲနင့်ကိုဖရာကောင်းမြတ်ခြင်းအကြောင်းပြောခိုင်းတာလားဖရာတခင်ရဲ့ကေတင်ခြင်းအကြောင်းပြောခိုင်းတာလားနေကိုယေရှုခရစ်တော်ကောင်းမြတ်တယ်ကောင်းမြတ်တယ်ဆိုတာပြောခန့်တာလားယေရှုခရစ်တော်ကေတင်တယ်ကေတင်တယ်ဆိုတာပြောခါဘယ်တခုပြောခန့်တာလဲအခုကျွန်တော်ကို message ပို့လာတဲ့လူတွေကယေရှုအကြောင်းကောင်းမြတ်ကြောင်းသာပြောတယ်လို့ပြောတယ်ကျွန်တော်ဖတ်တဲ့ကျမ်းစာကယေရှုအကြောင်းကောင်းမြတ်ကြောင်းသာပြောပါလို့မရေးထားဘူးယေရှုခရစ်တော်ကေတင်တဲ့အကြောင်းပြောပါလို့ပြောထားတာဖြစ်တယ်ခင်ဗျားတို့ကဘယ်သူကလက်စားတာလဲယေရှုခရစ်တော်ရဲ့ကေတင်ခြင်းအကြောင်းကိုပြောပါလို့ပဲပြောထားတာယေရှုအကြောင်းပြောပါယေရှုရဲ့ကေတင်ခြင်းအကြောင်းပြောပါလို့ပဲပြောတာဘယ်လိုနဲ့ယေရှုရဲ့ကောင်းမြတ်ကြောင်းကိုတော့ပြောခိုင်းတာဒီမှာယေရှုရဲ့ကောင်းမြတ်ကြောင်းကိုဗုဒ္ဓဘာသာတွေတော့ပြောတဲ့အခါငါတို့သခင်ယေရှုဟာကောင်းမြတ်တယ်ငါတို့သခင်ယေရှုဟာကောင်းမြတ်တယ်နတ်ဇာအိမ်မှာလည်းခင်ဗျားတို့တော့ပြောတယ်ငါတို့ယေရှုဟာကောင်းမြတ်တယ်မွတ်စလင်အိမ်မှာလည်းပြောတယ်ငါတို့ယေရှုဟာကောင်းမြတ်တယ်အဲအဲ့ဒါသူတို့ကဘာပြောမလဲဗုဒ္ဓဘာသာကဘာပြောလဲဟေးငါတို့ဂေါတမလည်းကောင်းမြတ်လိုက်တာငါတို့မြတ်စွာဘုရားလည်းကောင်းမြတ်တယ်လို့မပြောဘူးလားပြောမှာပဲလေခင်ဗျာယေရှုပဲကောင်းမြတ်တာမဟုတ်ဘူးဂေါတမလည်းကောင်းမြတ်တာဖြစ်တယ်မွတ်စလင်ကိုသာပြောလို့ရှိရင်ခင်ဗျာယေရှုပဲကောင်းမြတ်တာမဟုတ်ဘူးငါတို့အလာလည်းကောင်းမြတ်တယ်မပြောဘူးလားပြောမှာပဲဒါကြောင့်ခင်ဗျားကိုယေရှုကောင်းမြတ်ကြောင်းပြောခိုင်းတာလားမဟုတ်ဘူးလေဘာပြောခိုင်းတာလဲခင်ဗျားကိုခိုင်းစေတာကယေရှုခရစ်တော်ရဲ့ကေတင်ခြင်းကိုဟောခိုင်းတာဟောခိုင်းတာကေတင်ခြင်းကိုဟောခိုင်းတာခင်ဗျားကိုကောင်းမြတ်ခြင်းအကြောင်းမပြောခိုင်းဘူးယေရှုအကြောင်းဟောခိုင်းတာဒါကြောင့်ခင်ဗျားကငါတို့ဖျားကောင်းမြတ်တယ်လို့သူများရှိကိုတွားလို့ရှိရင်သူတို့ကလည်းဖျားရှိတာဖြစ်တဲ့အတွက်ငါတို့ဖျားလည်းကောင်းမြတ်တယ်လို့ပြောမှဖြစ်တယ်ဒါကြောင့်နားမယောင်သွားနဲ့စာရန်ကအယံပန်းနတာဖြစ်တယ်ဟောခိုင်းတာကကေတင်ခြင်းကိုဟောခိုင်းတာဒါပေမဲ့ခင်ဗျားတို့တွားပြောတာကောင်းမြတ်ခြင်းတွားပြောတာကောင်းမြတ်ခြင်းအကြောင်းပြောလို့ရှိရင်သူတို့ဖျားလည်းကောင်းမြတ်တာပဲဒါမဲ့ကေတင်ချင်းကိုပြောခိုင်းတာကေတင်ချင်းကသူတို့ဖះမကေတင်ဘူးကို့ဖះကေတင်တာဖြစ်တယ်ကောင်းမြတ်တဲ့အကြောင်းပြောလို့ရှိရင်သူတို့ဖះလည်းကောင်းမြတ်တယ်ငါတို့ဖះလည်းကောင်းမြတ်တယ်ဒါမဲ့ငါတို့ကိုဖះကောင်းမြတ်ကြောင်းမပြောခိုင်းဘူးငါတို့ကိုဖះတခင်ကေတင်ကြောင်းပြောခိုင်းတာဒါကဧဝံဂေလိဆရာသမားတွေကိုပြောနေတာဖះကဘာကိုခိုင်းတာလဲကေတင်ချင်းအကြောင်းကိုပြောခိုင်းတာကောင်းမြတ်ချင်းအကြောင်းမပြောခိုင်းဘူးအမတချင်းတော်ဆက်ဆိုတော့ကောင်းမြတ်လွန်သည်နည်းလေကကောင်းမြတ်သည်တဖာဒါမဲ့အဲ့ဒါခင်ဗျားဟာဆိုသူများကိုသူများဖျားရှိတဲ့သူကိုတော့ပြောတဲ့အခါငါတို့ဖျားကောင်းမြတ်တယ်ကောင်းမြတ်တယ်တော့မလို့နဲ့ပါတော့တီးလိုက်ဦးမယ်သူတို့ဖျားလည်းကောင်းမြတ်တယ်လေဒါမဲ့ယေရှုခရစ်တော်ဟာဘယ်လိုကေတင်တယ်နတ်ဆုလက်ထက်ကနဲ့ဘယ်လိုကေတင်တယ်အနာရောဂါကနဲ့ဘယ်လိုကေတင်တယ်ယေရှုခရစ်တော်ကိုယုံကြည်တဲ့သူဟာသင်လုံးတဲ့တစ်ဖက်မှာဝိညာဉ်ကိုပြင်လဲကေတင်ပြီးမှဖခင်တခင်ရဲ့နိုင်ငံကိုပို့ဆောင်ပြီးမှဖခင်တခင်မှာအကျွေးအမွေးပြုတယ်ဆိုတာကိုခမရကပြောရမှာလေအဲ့ဒါကေတင်ချင်းလေအဲ့ဒါခရိယန်တွေကိုစာတန်ကဘယ်လောက်ထိလက်စားတယ်လဲဆိုတော့ကောင်းမြတ်ခြင်းသွားပြောတယ်ကောင်းမြတ်ခြင်းသွားပြောတယ် no ကေတင်ချင်းသွားပြောပါဒါမဲ့တခုတော့ရှိတယ်ကေတင်ချင်းမရဘဲနဲ့ကေတင်ချင်းအကြောင်းပြောလို့မရကေတင်ချင်းမရဘဲနဲ့ကေတင်ချင်းတော့ပြောလို့မရဆိုတော့ကေတင်ချင်းမရရင်ဘာတော့ပြောလို့ရယေရှုအကြောင်းတော့ပြောလို့ရတယ်ဖုန်းကြီးလူပေါ့နော်ယေရှုအကြောင်းတော့ပြောလို့ရတယ်ဖုန်းကြီးကကေတင်ချင်းမပြောတတ်ဘူးကေတင်ချင်းမရသေးတဲ့လူတွေကယေရှုအကြောင်းပြောလို့ရတယ်ကေတင်ချင်းပြောလို့မရဒါမဲ့ကေတင်ချင်းရသွားတဲ့လူတွေကကြတော့ယေရှုအကြောင်းလို့ပြောလို့ရတယ်ကေတင်ချင်းအကြောင်းလို့ပြောလို့ရတယ်ဆိုတော့ဖုန်းကြီးတွေကအခုယေရှုအကြောင်းပြောနေတာဖြစ်တယ်နောက်တစ်ဆင့်ကတို့ကကေတင်ချင်းအကြောင်းကိုပြောသွားတော့မှာဖြစ်တယ်ဘာဖြစ်လို့လဲဖခင်တခင်ပဲအချိန်မှာတို့ကိုဝိညာဉ်မျက်စိဖွင့်မှာငါတို့မပြောတတ်ဘူးဖခင်တခင်ဝိညာဉ်မျက်စိဖွင့်လိုက်လို့ရှိရင်အဲ့ဒီဖုန်းကြီးကဖုန်းကြီးတွေကနေ့ချင်းညချင်းပြောင်းလဲသွားတော့မှာဖြစ်တယ်ဖခင်တခင်ကဝိညာဉ်တော်ဟာသူတို့ကိုတွန်းလှန်လို့ရှိရင်နေ့ချင်းညချင်းပြောင်းလဲသွားမှာဖြစ်တယ်။အဲ့လိုပြောင်းလဲသွားမှာဖုံးကြီးတွေထားဟောတာခင်ဗျားတို့လိုချင်သလား။အဲ့ဒါဆိုလို့ရှိရင်ဖုံးကြီးကနောက်ကျတော့သူတွေအရင်ကျတော့သူဖြစ်လိမ့်မယ်လို့ဖြစ်သွားတော့မှာဖြစ်တယ်။ကျမ်းစာလာတဲ့အတိုင်းလေနောက်ကျတဲ့သူကအရင်ကျလိမ့်မယ်လို့ပြောတာဖြစ်တယ်။အဲ့ဒါဖုံးကြီးကတန်ရှင်တော်ဝိညာဉ်တော်ရလို့ရှိရင်အဲ့လိုဖြစ်သွားတော့မှာ။အဲ့ဒါဆိုလို့ရှိရင်ခင်ဗျားအရင်ကျတဲ့ခင်ဗျားတို့တွေကအဆက်ကွဲမှာဖြစ်တယ်။ကျွန်တော်ကနှက်စားကနေလာတာနော်။
ခရိယာမိသားစုကလာတာမဟုတ်ကျွန်တော်ကနတ်ဆာမိသားစုကလာတာဖြစ်တယ်ကျွန်တော်ကနောက်ကျတဲ့ဗိတ်ချီသူဖြစ်တယ်ဒါမဲ့ကျွန်တော်ရှေ့စုကိုရောက်နေလို့ကျွန်တော်မပြောလို့ဘူးဒါမဲ့ယေရှုခရစ်တော်တွင်တည်တဲ့နှုတ်ကပတ်တော်ကိုပဲကျွန်တော်ပြန်ပြောတာကျွန်တော်ဖျားကောင်းမြတ်တယ်ကောင်းမြတ်တယ်ရှောက်မပြောနဲ့သူတို့ကကိုယ်ပိုင်ဖျားရှိတယ်သူတို့ဖျားလဲကောင်းမြတ်တာဖြစ်တယ်ဒါမဲ့ကောင်းမြတ်တဲ့သူတို့ဖျားဟာမကယ်တင်နိုင်ဘူးကောင်းမြတ်တဲ့ယေရှုခရစ်တော်ဟာငါတို့ရဲ့ဝိညာဉ်ကိုကယ်တင်နေတာဖြစ်တယ်။ခြေတကြီးကြွယ်ဝစွာကောင်းချီးပေးပါစေ所以我ပြောတဲ့ message ကို live လို့ပါလို့ကျွန်တော်ပြောတာမဟုတ်နားလည်ဖို့တော့လိုတယ်။ဘုရားတခင်ဟာနိုင်ငံတော်နဲ့ရှင်တော်ဧဝံဂေလိတရားဧဝံဂေလိလို့ပြောလို့ရှင်မြန်မာလူမျိုးတွေကနားမလည်ဘူး။အဲ့ဒါအင်္ဂလိပ်ကနေယူထားတာ။ဆိုတော့ဧဝံဂေလိဆိုတာကယ်တင်ခြင်းတရားကိုပြောတာဖြစ်တယ်။အဲ့တော့ယေရှုခရစ်တော်ဘယ်လိုကယ်တင်တယ်လဲဆိုတာကိုတော့ကျွန်တော်တို့ယေရှုခရစ်တော်ကိုယုံကြည်တဲ့သူတွေကပြောပြနိုင်ဖို့လိုတယ်။အခုနောက်ပြောတော့ဖုန်းကြီးတွေကယေရှုအကြောင်းတော့ပြောတယ်။ဒါပေမဲ့ယေရှုဘယ်လိုကယ်တင်တယ်လဲဆိုတာသူတို့မပြောတတ်ဘူး။မပြောတတ်တော့လည်းပြီးသွားမတင်နဲ့။အဲ့လောက်ပြောပြတာကိုယေရှုတင်အောင်ခင်ဗျာ။ကျွန်တော်ဗုဒ္ဓကာယဆရာဘာလဲဗုဒ္ဓဂုဏ်ရည်ဆရာတော်ပြန်အချိန်နဲ့နာယီများအချိန်များစွာယူတယ်ကွာနာယီများစွာကိုယူပြီးမှယေရှုအကြောင်းကိုလာပြောတာအဲ့ဒါသူကဗီဒီယိုဒီပါတယ်လဲတင်ပေးသေးတယ်သူကနော်စာရီလဲတင်တယ်အဲဗီဒီယိုပါအများကြီးတင်ပေးတယ်ဘာအတွက်ခင်ဗျာသူအဲ့လောက်လုပ်နေတာယေရှုအတွက်လုပ်နေတာဖြစ်တယ်ကျွန်တော်တို့ကြံစီသလိုဖျားတကီကြံစီတာမဟုတ်ဘူးဖျားတကီကကြံစီငါတို့ရဲ့ကြံစီတဲ့မျိုးကြည့်မြတ်တာဖြစ်တယ်မြင့်တာဖြစ်တယ်ဘာဖြစ်လို့ကျွန်တော်ကိုကျွန်တော်အမြဲတမ်းမြင်တယ်ဘာဖြစ်လို့ကျွန်တော်တို့မြန်မာပြည်မှာဘာဖြစ်လို့ဖုန်းကြီးကိုယေရှုအကြောင်းပြောခိုင်းတာလဲဘာဖြစ်လို့ဖုန်းကြီးကိုယေရှုအကြောင်းပြောခိုင်းတာလဲဘုရားတခင်ဘာဖြစ်လို့သူတို့ကိုကတ်သွားခိုင်းတာလဲမြန်မာလူမျိုးတွေကိုခိုင်းပါလားခရိယန်တွေကိုခိုင်းပါလားယေရှုကိုယုံကြည်တဲ့သူတွေကိုခိုင်းပါလားသိဥစီရီရိုက်တက်လို့မကုန်ဘူးသိထောက်စီရီရိုက်တက်လို့မကုန်ဘူးစံစာကြောင်းစင်းတွေရိုက်တက်လို့မကုန်ဘူးသူတို့ကိုခိုင်းပါလားသူတို့ကိုမခိုင်းမဲ့ဘာဖြစ်လို့အဲ့ဒီဗုဒ္ဓဘာသာဖုန်းကြီးကိုသွားခိုင်းတာလဲဖရာတခင်ခရိယန်တွေကယေရှုအကြောင်းမပြောဘဲနဲ့လို့ဖရာတခင်ကဟိုဘက်မှာသွားပြီးမှခိုင်းရတာဖြစ်တယ်တခါတော့နေဘုခနေဇာမင်းကြီးဟာနော်ဘာဘလုရှင်ပြည်ဟာဂျူးနိုင်ငံကိုစစ်ချီလာတယ်ယေရမိတို့နော်ယေရမိတို့ကဂျေရမိုင်းယားလို့ခေါ်တာပေါ့ယေရမိတို့ဟာဒီဂျူးနိုင်ငံမှာသူတို့ကပရောဖက်တွေဖြစ်တယ်ဖိယသခင်ရဲ့အစေခံတွေဖြစ်တယ်ပရောဖက်ကပြောတယ်ရှင်ပြည်နောက်ကိုလိုက်သွားလိုက်ဘာဘလုရှင်ပြည်နောက်ကိုလိုက်သွားလိုက်နော်ဘာဘလုရှင်ကိုပြန်မခုခံနဲ့ဘာဖြစ်လို့လဲဆိုတော့ဘာဘလုရှင်ပြည်ကိုဒီဂျူးနိုင်ငံကိုစစ်ချခိုင်းတာဖယားတခင်ကစစ်စင်တာဒါကြောင့်ဘာဘလုရှင်ပြည်ကိုမခုခံနဲ့အညံ့ခံဒါဆိုလို့ရှင်အသက်လည်းမတည်ဘူးနေသားစင်မြေဆက်တွေအကုန်လုံးဟိုဘက်မှာဘာဘလုနိုင်ငံမှာနေရမယ်ဘယ်လိုကင်းစွာနေရမယ်ဒီရှင်ပြည်ကိုမတိုက်နဲ့လို့ပရောဖက်ကပြောတာဖြစ်တယ်ဘာဖြစ်လို့ဖယားတခင်ကအဲ့လိုဖြစ်ချင်တာဂျူးလူမျိုးတွေကဖယားစကားကိုနားမထောင်တာတိုက်ကြလာတဲ့အတွက်ဖယားတခင်ဘာလုပ်လဲဘာဘလုရှင်ပြည်ကိုခိုင်းတယ်ဖျားကိုမသိတဲ့ရှင်ပြန်ကိုခိုင်းတာ
ကျွန်တော်တို့သိတာကတော့ဩဖရာတခင်ကသူဆုံးမချလို့ရှင်ဖရာတိတဲ့သူကိုခိုင်းလိမ့်မယ်လို့ကျွန်တော်ထင်တာပေါ့နော်မဟုတ်ဘူးဖရာတခင်ကသူ့လူတွေကိုဆုံးမတော့မယ်ဆိုလို့ရှင်ဖရာမတိတဲ့အမျိုးကိုခိုင်းတာဖြစ်တယ်ဒါကြောင့်ဘာဖြစ်လို့ရှင်မိကစစ်ချီလာတယ်စစ်ချီလာတဲ့အခါကျတော့ဂျူးရှင်ဘင်ကလက်နဲ့မချဘူးဖရာတခင်ရဲ့ပရောဖက်ပြောတာကတော့လက်နဲ့ချပါအညံ့ခံပါလိုက်သွားလိုက်ပါလို့
心病过来，对了，又吐漏白的。你留的个表的 ，no， 巴不罗心病，我都带阿妹，嘿，都阿罗拉的。但咩偏的个，不罗白表的个，没带呢，心病，你没带呢 ，no， no， 一时时来多来吧，一时时来多来吧。巴比说，那个猪肉牛的个，偏的个时间呢，来多来偏的多，偏的个啊，少嘛的偏的，都咩能个好嘛，少嘛的偏的了表的。哎呀，不罗白是搞土路哪趟了？那么长，身边个都要傲嘛，都要单边木马的，都要对深度的路背的木马的也是搞哪趟嘛？实在的看，小那不小那把皮多嘞，身边个是那拉旁边的，身边也大到没到那阿古龙啊是那拉旁边的，没有考多嘞，巴布鲁那个考多嘞，身边个皮也是搞哪趟了？那么长不？什么带那路标的都要带的，皮的。说新毕业熬个十多级的，皮啊 ，professor 是啥呢 ？professor 是干哪么汤姆 ？P.S. 是干哪么汤姆 ？YouTube 的路标的新兵哦，得得个来碰他的，拍他的。啊，我这个时代了，少了难了，少的啊，怕看下的。哦，巴布鲁新毕业了，巴布鲁新毕业是嘛？要多少巴鲁嘞？啊，光弄个单词他看呢。阿拉身边要身边要美满的要身边要大罗的米罗的阿公拢担心他了。阿拉巴布鲁身边巴美的嘞，巴布鲁身边巴美的天呢？你都比嘛？就那个嘛？培养的给也不老快，没媳妇啦？嗯？啊，不如呢，巴不如是没巴苗嘞，巴没嘞，巴没嘞。阿古的嘛，他的判他的是对的，阿古龙判他比比。身边阿古龙当时没在阿古龙判他比，身边个巴没嘞，好就那个嘛。你都也培养的起思路的 ，professor 啦，没事不啦说啦，是吧的，路偏家的，是吧的，都哪没个巴嘞，耶尔米巴，耶尔玛呀。哎，你 prophet 个把表的嘞？哎，你 prophet 个俺都个表把的，什么带呢？什么带呢？一时时来多把路表的，偏要的给看的，偏要的给俺路骂的，什么带呢？什么带呢？一时时来多把路表的，高明。你路啊 ，prophet 是搞哪套啦？哪么套么？哪哪么套的路？阿古龙的嘛呀？是没个打吐了嘛？阿古龙吐大不来了，别的。把我那么当了嘞？培养的给啊，不要培养比表他的，什么带呢？路表他的。啊，苦，这怕没有的，培养个没过过的啊，没有的个，不都过第二次是第二次呢嘞？培养过过的有的新兵过第二次呢，都同单子呢嘞，都第二次呢啦，没适应不？你都培养的给表的带啊，第二次呢？哎，你培养的跟什么带的路标嘛？是带的路的拉开，阿古龙吐大不来的，楼啊没得拿乌，身边也大的米的，阿古龙吐大看下的。哎，你身边我嘞，把路嘞，没事干路来的，不都给我动了嘞？培养的跟啊，都给我们过过来，把不拢身边我培养的跟动了。那个咯，巴布罗新民国培养的跟东西啊，招募师傅，好嘛，就那个嘛，培养的跟啊，不老培养人民啊，偏表的，什么带呢？但你都路苗的个，就路苗的个，有都深度过关嘛，难来多了，皮的对，培养的跟少嘛的皮的，培养少嘛的皮的对，培养少嘛个看有什么带呢？路标的，
Tuh lupa sih kalau nama tamu sedai lah pide. Tapi kalau YouTube Google lu sih, lu kan sih mah tuh ada apa aja. Ada berdua dia sih malah, jupia kan berdua tuh mah dia sih lah dari solusi. Ho, no tercap pia pia dikit, mau Google deh amu pia tuh mah dia sih lah pide. Daga, mesti ni aku jenar lu, pia pia lah pide. Pia dikit ya, belu lalu dah dari sana, pia pia lah pide. Di ni jero ni mah bi mah.耶稣基督呀，讲过，谁他妈信心呢？没标，没标的，对，耶稣基督啊，讲没假呀，别人努力干，对呀，那批的。耶稣基督呀，讲没标，别人那批的，对，努力干，耶稣呀，讲没假，别对呀，那批的。啥人呀，人生么，奥嘛对呀，那批的。有多呀，人生么，奥嘛努力干，对呀，那批的。哎喽，对呀，我培养的肯定没有的啦，没那么有。但是耶稣啊，讲表吧，都表了个，没表的，别的的，不都看谁是了？朋友看不来的，必要。但讲朋友啊，耶稣啊，讲表了，面面对着了不？这就不着把他约的，他妈可怜的，我没看我。不但没朋友着，我看的啊，朋友啊，我那边嘛，耶稣啊，讲到表别的，不都啊，不都啊，老大来的，培养个老大，可怜的老大毛不来的，这就不着把他约嘛，可怜的问路没有？那么碰见问了，碰见问了呀，碰见问了嘛？你都有嘛？耶稣啊，叫拉表路去，对嘛？耶稣说了，你路是嘛？都路啊，得得看的。培养嘛，老大嘛，老大的，培养老大的，大家没事都培养的，经过过过的嘛，过过的干的干的，喏，耶培养的干把老大的来说了，看伢如果真的表皮了，真那个咯，接受了起码的培养的干，碰见的个东北的都接受点的。碰见的来就拿接住点的，都是阿片，喏，就拿都一件是比上那么好不？培养的给一件是比上那片的。把比如说，什么的呀？看见那十来，俺也十来嘛。哎的，耶稣基督讲过，路牛的个加比比是路线，阿松的皮了蛋，阿松的皮了蛋。这差别啊，古怪的都是个阿松的，是的啦，没是啦 ，I don't know。就那么地步，大妹妹，耶稣基督过过的路个哪里太阳没？啊，松啊，是的 ，There is the end。难松的是啦，西古西啦，皮的。这差别啊，过过的都是个当年那段的，那么松木多多嘞，耶稣基督过过的都是个难松西的。白露难松嘛嘞，没加根七上七啦嘛皮的，七上七脚段一把啦嘛嘞。白人机搞那家嘛撇的，白人机搞那老表路线，耶稣基督啊，你的汤拉嘛撇的，啊，你的汤老表路线把撇了没？得亚细引进啥撇撇的？就那如果说俺老天嘛多啊不？就那如果七上经过米没啦，没米不啦，没米起来嘛，这一段来刚经过边那边撇的，当地啊天嘛多啊不？路啊，平安的经过永吉谷歌云嘛，带路路线，路也为你哈，平安的经过边段的，说的得点哈，表扬开的啦，乱的啦，乱的啦，开的啦，开的啦，乱的啦。你在哪家看你生的俺爱困的，路也为你啊，平安是干的哪的，路啊带段平安经过边看么子啦，表扬了，乱的啦，开的啦，乱的嘞，哎你乱的还有看别的，我不知道不是被他嘞。说到。地卡拉啊，因卡拉呢么徒步 ，the end time， 啊，钱啊够那么撇的，耶稣给他赚了没？钱啊你那撇的，哎，那叫耶稣噶，都啊张表没路过，都啊有拉下的，啊那碰见的，路来的，啊那接触的呀没，那可以的碰见过接触的，那么对路线，那那是不的特别来，蓝色的特别来。咱们棉麻比嘛，碰见啊，看没事呀，一路啊，看没事呀。咱们哎啦，耶稣基督看谁的时候哪里他吧？碰见的不都要看了，耶稣啊看了，都罗么队伍就是落地的。啊，可能巴布伦神庙不都要看，培养的给他看的啊。你不看那啥民族不都要看，培养看的啊。哎你你不看那啥培养的，么队伍他们培养都看的给。就是把皮肉耶稣基督教我们表起来嘞，那么的耶稣教我们表吧，
给你这招哪门的路子嘛？表呢？耶稣不读来说啦，别的那表，喏，耶稣不读来说啦，用表。给你这么表单的内容，耶稣不读来说啦，表。阿拉说抨击生了要皮，怎么样？阿哥啊，抨击啊，耶稣不读来说啦，表表的，看见你还没表呢？那看见了，看见了，看见了，那都不叫。哎，咱们朋友把皮的、羊皮的，给咱表演的，接受队伍都按耶稣讲表演的。他们说啊，看呀，路标嘛，看到咱们那个表布嘞，他们说啊，啊，别这样嘛，朋友们，他们说啊，别这样嘛。说你干啦，还路没有干啦皮的，哎，那新鲜的哪里他吧？喏，是咯，七上街哈，你这天你那皮的，七上街你这天你那皮的，他们们别的干啊，都要钱。没要为呢，七三万么好。把比如嘞，新马代看见那十里，俺们六十地嘛，一大比大。哎，你耶稣基督也讲，阿哥龙标价比马的啊，送的撇了单。新马代那十里六十地，啊，那十里十里，耶稣啊讲我阿哥龙标比马的啊，送的撇了单。知道哎，你送个绵绵要钱的了，别的紧啊，路里个没被没了啦嘞。没嘛高难没漏到，路里啊要加紧要加力他来的，没嘛就没嘛了，偏的干这个吧就没进行了，都要绵绵来送他钱了，但不没都也是干的多，漏下了偏的，也许啊加个龙角加标笔嘛都啊送他嘛，再叫给你这么压力，也许啊加压的那标，起码给你这家伙哪里啊都亏我偏的干亏标嘛偏的，碰见过来偏的干为你别说碰没着我们标大夫。喏，回来看见碰见都表了，真那多嘛，真那多了嘛，别的，就你那多的嘛，也那边是嘛，爱的少年，别的跟高级比较。